ကျွန်တော်ရဲ့ဒီဘက်လက်ထဲမှာကင်ထားတဲ့ဒီကင်မရာတေးသေးလေးကိုကျွန်တော်380လောက်ပေးပြီးတော့ဝယ်ခဲ့တယ်ဆိုရင်ကျွန်တော်စောက်ဘောလို့ပြောမှာလားဟာဒီနေ့ဗီဒီယိုမှာကျွန်တော်ရဲ့ main camera ဖြစ်တဲ့ Sony A7iv ကိုရောင်းပြီးတော့ကျွန်တော်ဘာလို့ဒီကင်မရာလေးကိုဝယ်ခဲ့တာလဲဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်။ဘာလို့လဲဆိုတော့မပြောပြခင်မှာကျွန်တော်ရဲ့လက်ထဲမှာရှိတဲ့ Sony ZVE ရဲ့အကြောင်းလေးကိုကျွန်တော်နည်းနည်းလေးပြောပြချင်ပါတယ်။ဒီကင်မရာလေးကပြောရမယ်ဆိုရင်ကျွန်တော်ရဲ့ dream camera ပါ။ဒီကင်မရာထဲမှာကျွန်တော်လိုချင်တဲ့ video specification တွေအကုန်ထည့်ပေးထားတယ်။ဥပမာပြောရမယ်ဆိုရင်ဒီကင်မရာတိတိလေးထဲမှာ full frame sensor ထည့်ထားတယ်။ပြီးတော့ 4:2 10 ရိုက်လို့ရမယ်။ 4K 60p ကိုလည်း no crop ရိုက်လို့ရမယ်။ 4K 120fps လည်းရိုက်လို့ရအောင်မယ်။ပြီးတော့ကျွန်တော်တို့မျိုးပေါ့ပါ video ရိုက်မဲ့လူတွေ travel video ရိုက်ချင်တဲ့လူတွေတော့အရန်ကိုအဆင်ပြေပါတယ်။ကျွန်တော်ဘာလို့ကျွန်တော်ရဲ့ Sony A7iv ကိုရောင်းခဲ့ရလဲဆိုရင်တော့မကောင်းလို့မဟုတ်ပါဘူး။ကျွန်တော်ကဓာတ်ပုံသိရိုက်လို့မရှိတော့ Sony A7iv မှာပါတဲ့33 megapixel ကကျွန်တော်တို့မလိုအပ်ပါဘူး။နောက်ပြီးတော့ Sony A7iv မှာဆိုရင် 4K ကို 60p ရိုက်လို့ရတယ်။ 10 bit လည်းရတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ 4K 60p ရိုက်တော့မယ်ဆိုရင် APS-C sensor လောက်ထိ crop ဖြစ်သွားတယ် 1.5 crop ဖြစ်သွားတဲ့အတွက်ကြောင့်မလို့တချို့ကျွန်တော်လိုချင်တဲ့ shot တွေရိုက်ချင်တဲ့အခါကျရင်ကျွန်တော်တို့အနောက်ရှက်ဖြစ်ပါတယ်ပြီးတော့ကျွန်တော်ဗီဒီယိုရိုက်တဲ့အခါမှာအမြဲတမ်း gimbal ပေါ်တင်ပြီးတော့ရိုက်လို့ရှိတယ်အဲကြောင့်မလို့ကျွန်တော် run and gun ရိုက်တဲ့အခါတွေပဲဖြစ်တနေ့ကုန် client project တွေတနေ့ကုန်ရိုက်ရမယ့်အခါတွေပဲဖြစ်အဲ့လိုမျိုးဆိုရင်ကျွန်တော်အိမ်ပြန်ရောက်တဲ့အခါကျရင်ကျွန်တော်ရဲ့ဒီဘက်လက်ကြီးတစ်ချမ်းအောင့်နေရပါတော့ကျွန်တော်တော်တော်လေးပင်ပန်းပါပြီးတော့ကျွန်တော်ကင်မရာဆိုရင်ပေါ့နဲ့ compact ဖြစ်တဲ့ဟာကိုသဘောကျတယ်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ Sony A7iv ကိုရောင်းပြီးတော့ကျွန်တော်ဒီကောင်လေးကိုဝယ်ခဲ့တာပဲဖြစ်ပါတယ်ဒါလေးကတော့ Sony ZVE ပဲဖြစ်ပါတယ်အဲ့တော့ခဏလေးပါကျွန်တော်အခုလက်ရှိရိုက်နေတဲ့ Sony A6400 နဲ့ဒီကင်မရာလေးနဲ့ကျွန်တော်လဲလိုက်ပါအောင်မယ်အခုကတော့ကျွန်တော်ရဲ့ Sony ZVE လေးကိုကျွန်တော်လဲလိုက်ပါပြီအခုကျွန်တော်လက်ထဲမှာ Sony A6400 လေးပြန်ရောက်လာပါပြီပထမအဆုံးအနေနဲ့ ZVE ကိုကျွန်တော်ဘာလို့ဝယ်တာလဲဆိုရင်တော့ video specification တွေပါကျွန်တော်ကပြောမယ်ဆိုရင် client project တွေရိုက်တာထက်ကျွန်တော်ရဲ့ page မှာတင်ဖို့အတွက်ကျွန်တော်ရဲ့ personal content တွေဖန်တီးတာပို့ပြီးတော့များတယ်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ကျွန်တော်ကင်တဲ့ camera ကြီးအကြီးဖြစ်နေကြမလို့ဗျာကျွန်တော်လိုရတဲ့ specification တွေပါနေပြီးတော့ camera ကသေးနေတယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့အဆင်ပြေပါသေးတယ်အဲ့ဒါကြောင့်မလို့ဒီ camera လေးကကျွန်တော်ရဲ့ dream camera ဖြစ်နေတာပါနောက်ထပ်တစ်ခုကတော့လူလေကြလို့ရပါတယ်ကျွန်တော်တချို့နေရာတွေမှာကျွန်တော်ဗီဒီယိုရိုက်မယ်ဆိုရင်ကင်မရာအကြီးတွေနဲ့ဗီဒီယိုသွားရိုက်တယ်ဆိုရင်ကျွန်တော်တို့အခွန်တွေတောင်းပါတယ်ကျွန်တော်ဒီလိုကင်မရာလေးနဲ့သွားလိုက်တဲ့အခါကျရင်ကျွန်တော်ဒါအပြိုရန်ရိုက်တာပါကျွန်တော်ဒီမှာကင်မရာလေးကလည်းတူတူလေးဒါရင်ဝင်ပြီးရိုက်လို့ရတယ်ဗျာပြီးတော့ခီးတွေပါတွေသွားပြီးတော့ရိုက်မယ်ဆိုရင်လည်းကင်မရာလေးကတူတူလေးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မပင်မန်းတော့ဘူး vlog ရိုက်မယ်ဆိုရင်ကင်မရာလေးက compact ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလိုရိုက်တဲ့အခါကျရင်ကြိုက်သလောက်ရိုက်ကျွန်တော်လက်မညောင်းတော့ဘူးဗျာအဲ့တော့ဒီကင်မရာကဘာလို့အဲ့လောက်ထိဈေးကြီးတာလဲဆိုပြီးတော့မေးစရာရှိပါတယ်အဲ့ဒါကိုကျွန်တော်ရှင်းပြခြင်းပါတယ်။ကျွန်တော်နိုင်ငံခြားမှာပေါ့ကျွန်တော်မြန်မာနိုင်ငံမှာရော content creator တွေ filmmaker တွေကြားထဲမှာအရန်ကိုနာမည်ကြီးတဲ့ full frame camera နှလုံးရှိပါတယ်။အဲ့ဒါကတော့ Sony A7S3 နဲ့ Sony FX3 ပဲဖြစ်ပါတယ်။ FH3 ပေါ့နော်။ Sony A7S3 ကတော့ရိုးရိုး mirrorless design နဲ့ထုတ်ထားတယ်။ Sony FH3 ကကျတော့ cinema line ဖြစ်သွားပြီ။ cinema line ကိုမှသူက mirrorless ပုံစံထုတ်ထားတယ်။အဲ့ camera နှစ်ခုကတော်တော်လေးကိုနာမည်ကြီးပါတယ်။ filmmaker တွေတော်တော်များများလည်းအဲ့ camera ကိုကင်ကြပါတယ် Sony FX3 ဆိုရင်မြန်မာနိုင်ငံမှာလည်းတော်တော်များများကိုကင်ကြပါတယ်ကျွန်တော် body ကလည်းတော်တော်လေးမိုက်တယ်video only ရိုက်မဲ့လူတွေတော့ကိုတော်တော်လေးအဆင်ပြေတယ်ပြီးတော့အဲ့ camera နှလုံးလုံးမှာလည်း12 megapixel ပဲပါတယ် video ရိုက်ဖို့ဦးစားပေးတဲ့ camera တွေတော်တော်များများမှာ megapixel ကိုနည်းနည်းလေးပဲထည့်ပေးထားပါတယ်ဘာလို့လဲဆိုတော့ညပိုင်း low light situation တွေမှာရိုက်တဲ့အခါမှာ megapixel နည်းလေပို့ပြီးတော့ကောင်းလေအဲ့ဒါကြောင့်မလို့ပါ megapixel နည်းတယ်ဆိုရင်ကျွန်တော် noise တွေလည်းပို့ပြီးတော့နည်းမယ်အဲ့ဒါကြောင့်မလို့ပါပြီးတော့ video bitrate တွေမှာဆိုရင်လည်းကျွန်တော် filmmaker တွေကြိုက် video editor တွေ colorist တွေကြိုက် 4:2 10 bit ရိုက်လို့ရပါတယ်အဲ့တော့ 4:2 10 bit တို့အဲ့လို video bitrate များတိုင်းနဲ့ရိုက်တယ်ဆိုရင်ဘာဖြစ်လဲဆိုရင်ကျွန်တော် video quality ကပိုပြီးကောင်းတယ်ပြီးရင်ကျွန်တော် log profile တွေပိုင်းနဲ့ရိုက်တဲ့အခါမှာကျွန်တော် color တွေကိုလည်းကျွန်တော်စိတ်ကြိုက်ကျွန်တော်ကြိုက်တယ်လို့ပြင်လို့ရပါတယ်အဲ့တော့ကျွန်တော်အခုဝယ်လိုက်တဲ့ Sony ZVE မှာဆိုရင်အရှိရကောင်တွေလုပ်လို့ရတဲ့ video specification တွေအကုန်ဒီကောင်လေးမှာလုပ်လို့ရတယ်ဘာကွာသွားလဲဆိုရင်တော့ 4K 120 frame per second ရိုက်မယ်ဆိုရင် 10% crop လေးနည်းနည်းလေးပဲဖြစ်သွားမယ်ဒါပဲကွာတယ်အဲ့ဒီဟာပြုံမှဒီ Sony ZVE မှာဆိုရင် AI features အသစ်တွေလည်းပါလာပါသေးတယ်အားနည်းချက်ကပြောရမယ်ဆိုရင် body သေးတဲ့အတွက်ကြောင့်မလို့ client project ရိုက်တဲ့အခါမှာ client impression ကကျလိမ့်မယ်ဟာမင်းဒီ camera သေးသေးလေးနဲ့ငါရဲ့ project ကိုဘာလာလုပ်နေရလဲလို့ပေါ့ဒီ ZVE မှာမပြောနဲ့ကျွန်တော်ရဲ့ Sony A7iv နဲ့တောင်မှကျွန်တော် client project တစ်ခုရိုက်တော့ကမောင်လေးဒီကင်မရာလေးနဲ့ရိုက်မှာလားဆိုပြီးတော့ကျွန်တော်ပြောတာခံခဲ့ရဘူးပဲပေါ့နော်ပြီးတော့ body သေးတဲ့အတွက်ကြောင့်မလို့အပူချိန်မြင့်တဲ့နေရာတွေမှာရိုက်မယ်ဆိုရင်တော့ကျွန်တော်အရှိရကျွန်တော်ပြောခဲ့တဲ့ကောင်တွေလောက်overheat ပေါ့နော် resistant
ကွာသွားလိမ့်မယ်ဒါပါပဲအဲ့တော့ပြောမယ်ဆိုရင်ဒီကောင်လေးကအရှိရကျွန်တော်ပြောခဲ့တဲ့ကောင်လေးလောက်လဲ powerful ဖြစ်တယ် Sony FX3 ဆိုရင်အခုပေါက်ဈေးရ340လောက်မှရှိတယ်A7S3 ဆိုရင်လည်း300ပဲချလိမ့်မှာရှိတယ်ဒီကျွန်တော်ခုဝယ်လိုက်တဲ့ Sony ZVE1 က body လေးသေးသွားတာကလွဲရင်အရှိရကောင်လေးလောက် powerful ဖြစ်တယ်ဟိုကောင်လေးမှာမပါတဲ့ AI feature အသစ်တွေတောင်မှဒီကင်မရာလေးမှာပါတယ်ပြီးရင် price ကလည်း380ဆိုတော့ကျွန်တော်အတွက် fair ဖြစ်တယ်ပြီးတော့နောက်ထပ်မိုက်တာတစ်ခုကဒီကောင်လေးမှာ dynamic active stabilization ဆိုတာလည်းပါလာတယ်အဲ့အတွက်ကြောင့်မလို့တချို့ shot တွေမှာတချို့နေရာတွေမှာ game ပဲတော့မလို့တော့ဘူးဗျာအဲ့ဒါကြောင့်မလို့ဒီကင်မရာကဒီလောက်ဈေးပေးရတာပါပြီးတော့ရင်ကျွန်တော်မြန်မာနိုင်ငံရဲ့အခုလက်ရှိငွေကြေးဖောင်းပွားနေလို့ဒီကင်မရာလေးကဒီလောက်ထိဖြစ်နေရပါတကယ်လို့နိုင်ငံခြားမှာနေနေတဲ့ဒေါ်လာစား content creator ကြီးတွေဝယ်မယ်ဆိုရင်တော့ဝယ်ဖို့အသင့်တော်ဆုံးပါပဲနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ client project တွေကိုတိတ်ပြီးတော့မရိုက်ဖ ೇನೆ content video တွေကိုပဲ quality ကောင်းကောင်းနဲ့ဖန်တီးမှုတွေပြုလုပ်ချင်တယ်ဆိုရင်တော့ဒီကင်မရာလေးကိုဝယ်သင့်ပါတယ်တကယ်လို့ကိုက client project တွေအများကြီးရိုက်ရမယ်ဆိုရင်တော့ဒီကင်မရာမဝယ်သင့်ပါဘူးဒီကင်မရာဝယ်မယ်ဆို Sony FX3 ဝယ်သင့်ပါတယ်တကယ်လို့ Sony FX3 လောက်ဈေးမနိုင်ဘူးဆိုရင်လည်း Sony A7iv ကိုပဲဝယ်ဖို့ကျွန်တော်ပြောချင်ပါတယ်အဲ့တော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဘာလို့ဒီကင်မရာလေးကိုဝယ်ခဲ့လဲဆိုတာလေးသိသွားလောက်ပြီလို့ထင်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတွေ့ကြပါမယ်နောက်ထပ် content အသစ်တွေသိရဖို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါ Facebook page လေးကို follow လုပ်ပေးပါတင်တန်းတက်ရှင်တဲ့လူတွေလည်းကျွန်တော်ရဲ့တင်တန်းကိုလာပြီးတော့တက်လို့ရပါသေးတယ်အဲ့တော့အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတွေ့ကြပါမယ်